မင်္ဂလာပါသင်ငယ်ချင်းများအားလုံးပဲဒီကနေ့ကျွန်တော်တို့အတူတူလည်းရောက်လေ့လာကြမယ်ထိုင်းစကားလေးကတော့စိတ်ခံစားမှုနဲ့ပတ်သက်တဲ့ထိုင်းစကားတွေကကြောက်ရွံ့ခြင်းความกลัวကိုလေ့လာမှာဖြစ်ပါတယ်เนาะกลัวဆိုတာကြောက်တယ်ความกลัวဆိုတော့ကြောက်ရွံ့ခြင်းလို့အဓိပ္ပာယ်တက်ရောက်ပါမယ်ဟုတ်ပြီပထမဦးဆုံးအကြောင်းကနာกลัวကြောက်เสียကောင်းတယ်กลัวဆိုတာကြောက်တယ်နာဆိုနားနဲ့ပေါင်းလိုက်နာกลัวကြောက်เสียကောင်းတယ်ပေါ့เนาะပြောတာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ရေးကြည့်မယ်နောအာနာမိုက်နာကောလောဦးဝกลัวနာกลัวနာกลัวနာกลัวလို့ပြောရအောင်เนาะနာกลัวကြောက်เสียကောင်းတယ်เนาะဟုတ်ပြီနောက်ထပ်တစ်ခုကငါအရန်ကြောက်နေတယ်ငါအရန်ကြောက်နေတယ်ဟိုထိုင်းလိုပြောမယ်ဆိုရင်ချန်ရိုးစုကလူဝါမချန်ရိုးစုကလူဝါမလို့ပြောမယ်နော်ချန်ငါရိုးစုခံစားနေရတယ်ကလူဝါကြောက်တယ်မအရန်ပဲချန်ရိုးစုကလူဝါမငါအရန်ပဲကြောက်နေတယ်လို့ခံစားရတယ်နော်ငါအရန်ကြောက်နေတယ်ပေါ့နော်ဟုတ်ပြီရေးကြည့်မယ်ချောအနောချန်ရောဥရူမိုက်ထူရူစောဥကောစึกရူစึกခံစားရတယ်ကောကောလောဥဝကလူဝမောအာကောမာချန်ရူစึกကလူဝမာငါအရန်ကြောက်နေတယ်ငါအရန်ကြောက်နေတယ်လို့ခံစားရတယ်အဲအဲ့လိုပြောလို့ရတယ်ပေါ့နော်ဟုတ်ပြီနောက်ထပ်တစ်မျိုးကလန့်နေလန့်တာကိုတုတ်ကြိုင်တုတ်ကြိုင်နော်တုတ်ကြိုင်လို့ပြောမယ်တုတ်ဆိုတာပြုတ်ကြတယ်ကြိုင်ဆိုတာကစိတ်ပြုတ်ကြတဲ့စိတ်ဆိုတော့လန့်နေပေါ့နော်ရေးကြည့်မယ်တော့ဥကောတုတ်ကြောအိုင်ကြိုင်တုတ်ကြိုင်လန့်နေပေါ့နော်ဟုတ်ပြီနောက်ထပ်ဒီဟွာကြကသူကကျွန်တော်ကိုလန့်အောင်လုပ်တယ်သူငါ့ကိုလန့်အောင်စတယ်နောက်တယ်ပေါ့နော်သူကျွန်တော်ကိုလန့်အောင်လုပ်တယ်လို့ပြောမယ်ဆိုလို့ရှိရင်ခေါင်းทําให้ฉันตกใจခေါင်းทําให้ฉันตกใจเนาะအဲ့လိုပြောမယ်เนาะခေါင်းသူကทําให้လုပ်တယ်ฉันဘလို့ကိုလည်းငါ့ကိုตกใจလန့်အောင်ခေါင်းทําให้ฉันตกใจခေါင်းทําให้ฉันตกใจသူကကျွန်တော်ကိုလန့်အောင်လုပ်တယ်เนาะရေးကြည့်မယ်ခေါအောင်ခေါင်းခေါင်းဆိုတာသူเนาะသူပြောရတဲ့ဒီတောင်နေလဲရရယ်เนาะထောအမ်ထမ်သူကလုပ်တယ်ဟိုင်ဟောအိုင်ဟိုင်မိုက်တို့ဟိုင်ချောအနောချန်တောဥကောတုတ်ကြောအိုင်ကြိုင်ခေါင်းทําให้ฉันตกใจသူကကျွန်တော်ကိုလမ်းအောင်လုပ်တယ်เนาะနောက်တစ်တမျိုးကဒီအခြေအနေကကြောက်เสียကောင်းတယ်ဒီအခြေအနေကเนาะဘယ်လိုပြောမလဲစဌာနကနီနာကလူဝါမနာကလူဝါမအရင်ပဲကြောက်ဖို့ကောင်းတယ်ဘယ်ဟာကိုကြောက်ဖို့ကောင်းတာလဲစဌာနကဆိုတာကအခြေအနေဒီအခြေအနေကကျွန်တော်တို့ပြောလို့ရှိရင်ကျွန်တော်တို့နိုင်ငံကြီးတော့ပါမယ်เนาะကျွန်တော်တို့နိုင်ငံကြီးအခြေအနေမကောင်းဘူးပေါ့အဲလိုမျိုးပေါ့စဌာနကနီနာကလူဝါမပေါ့เนาะဒီအခြေအနေကအရင်ပဲကြောက်ဖို့ကောင်းနေပေါ့เนาะအဲလိုမျိုးအတိတ်ပဲပြောလို့ရပေါ့เนาะကျောင်းတော့ရှင်းလို့ကျွန်တော်စာလုံးပေါင်းမှုရေးမပြတော့เนาะအတူလေးပဲရေးပြမယ်စဌာနကဒီမှာစဌာဆိုပြီးတော့စဌာနကဒါဒီကနာလေးကစရအာလေးကိုဖြုတ်ထားတယ်เนาะစဌာနကနီနာကလူဝါမဟုတ်ပြီနော်စဌာနကံဒီအခြေအနေကနာကလူဝါမအရန်ပဲကြောက်ဖို့ကောင်းပါတယ်ပေါ့နော်နောက်ထပ်တစ်မျိုးကကျွန်တော်ကျမဒီဟာကိုလုပ်ဖို့မရဘူးငါဒီဟာကိုလုပ်ဖို့မရဘူးကွာငါဒါကိုမလုပ်ရဲဘူးငါကြောက်တယ်ပေါ့နော်အဲ့ဒါကိုပြောမလဲဆိုရင် Chan make la tham sing ni အဲ့လိုလည်းပြောလို့ရတယ် sing နော်ဒီမှာ sing ဒီနေရာမှာ ball air ball bet ball air ball bet ဒီလိုပုံစံဒီလိုမလုပ်ရဲဘူးလည်းရတယ်เนาะအဲ့မဲ့ဒီနေရာမှာစာလုံးကိုပို့လှအောင်လို့เนาะ Chan make la tham sing ni ဒီလိုဟာမျိုးကငါမလုပ်ရဲဘူးပေါ့เนาะ
အဲ့လိုပြောတာဖြစ်ပါတယ်ฉันไม่กล้าทําสิ่งนี้ကျွန်တော်จม้าဒီလိုဟာမျိုးကိုမလုပ်ရဲဘူးဘယ်လိုရေးမလဲฉออะนอฉันมอไอไมไมไมกอลออากลาไมถูกกล้าทออัมทําฉันไม่กล้าทําฉันไม่กล้าทํางาไม่รู้เยบูบ่าวไม่รู้เยอะแหละเซนนี้ดีโลปงตาโองาไม่รู้เยบูเนาะซออิงอสิงไม่อิสิงซออึซออิงอสิงไม่อิสิงเนาะนออีนีไม่ทูนีนี้จะดีองศาเซนนี้จะดีองศาบ่เนาะฉันไม่กล้าทําเซนนี้งาดีโลหาမျိုးไม่รู้เยบูงาไม่รู้เยบูบ่เนาะဟုတ်ပါပြီအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီကနေ့အတွက်တော့ဒီလောက်ပါပဲခင်ဗျာခေါပခွန်ခါ